ပိုဆိုတာကကျမပါဇက်ထဲကနေလူသေးအလောင်းထုတ်တဲ့ပိတ်စတွေပါထွက်လာတာပါပဲကြက်ဥတေးသေးလောက်အရွယ်အစားရှိရဲ့အဲ့ဒီပိတ်စကနေအလောင်းပုတ်နှံတွေထောင်းကနေထွက်လာတယ်ကြွက်တီပုံနှံလို့ပုတ်ဟောင်နေတဲ့အနက်ဆိုးကြီးကအခန်းတစ်ခုလုံးကိုဖုံးလွှားသွားခဲ့တယ်ငားမြချွတ်အကြီးကြီးနှစ်ခုလဲကျမရဲ့စာအိုလမ်းကြောင်းကနေထွက်ကြလာခဲ့တယ်လူတယောက်ကိုဒီလောက်တောင်ရရဆက်ဆက်လှုပ်ရနိုင်မယ်လို့ကျမမထင်ထားခဲ့ဘူးဆရာတော်တပါးကကျမကိုကာကွယ်ဖို့ဝိညာဉ်35ကောင်ထည့်ပေးလိုက်တယ်ညာဘက်အိတ်ပြော်လူဆဲမှာကျောင်းစိမ်းပေါင်ပီနဲ့ကလေးတယောက်ကျမခဒင်ဘေးရပ်နေတာကိုတွေ့လိုက်ရတယ်သူကရင်တိုက်မှုနဲ့တေဆုံးသွားတဲ့ကလေးတဲ့ကျမကိုကာကွယ်ဖို့ရောက်လာတာဒါပေမဲ့ဝိညာဉ်တွေကိုကျမအသုံးမချခြင်းဘူးဒါကြောင့်သူတို့ကိုရေးချပြီးလွတ်ပေးလိုက်တယ်အောက်လန်းကိုအောက်လန်းနဲ့ပြန်မတိုက်ခြင်းဘူးဝက်လေမာကိုကျမကြောက်တယ်ညဘက်9နာရီကျော်ကားမောင်းပြန်လာတော့လမ်းမှာအရာတစ်ခုကကားရှိကိုဖြတ်ပြေးသွားတယ်ဘရိတ်ပုတ်ပေးမြဲမမီတော့ဘူးကားကအရှိန်နဲ့ဝင်တိုက်ပြီးပျက်စီးသွားတယ်အဲ့ဒီအချိန်မှာကားမှန်ပြီးကွေ့ကျပြီးမီးခိုးတွေထွက်လာတယ်ကျမတီးပြီးလိုပဲထင်ခဲ့တာမထွက်ခွာခင်ဆရာတော်မိန့်ခဲ့တဲ့စကားကိုသတိရလိုက်တယ်ဘာပဲဖြစ်ဖြစ်တတိထားဖျားစာရွတ်တယ်အဲ့ဒီအတိတရားနဲ့ပဲကျမအသက်ရှင်လျက်လွတ်မြောက်လာခဲ့တယ်အခုဆိုရင်အဲ့ဒီလူကကျမကိုဒုက္ခပေးနေတော့မယ်ဘဏ်အကောင့်ထဲကငွေတွေလည်းကုန်တဲ့လောက်ဖြစ်နေပြီမိသားစုတွေကြားမှာလည်းပြဿနာတွေဖြစ်အောင်သူဖန်တီးနေလေအင်းရှိမှာမြေအိုးကွဲတွေလာမြုပ်ထားပြီးလေမယားကွဲအောင်အောက်လိုင်းနီးနဲ့လှုပ်ထားတယ်ဒါပေမဲ့ကျမကြမ်းကြမ်းခံနိုင်ခဲ့တယ်တတိတရားရဲ့ဖျားတရားရဲ့အကြောင်းပါစေပညာအရအကြောင်းရင်းရှာမရတဲ့ယောဂတွေအဖျားတက်နေတာတွေကဆက်ဖြစ်နေတော့ပါတယ်တခါတလေကိုအပူချိန်40ဒီဂရီအထိတက်သွားတယ်သွေးစစ်ကြည့်လိုက်တော့ဘာမှမတွေ့ဘူးသူကကျမကိုဆေးများသည့်ကြောက်ကက်ပစ္စည်းတေဆုံးသွားအောင်ရည်ရထားတာပါခြေမလေးတွေကနေစူးကနေနာကျင်လာတိုင်းမှာသူဂါထာရွတ်နေပြီဆိုတာကျမသိတယ်အနဲ့ထိုးသလိုနာကျင်မှုကတကိုယ်လုံးကိုပြန်နှမ်းသွားတတ်တယ်